ကျွန်တော်တို့ဒါဒီကျွန်တော်တို့ plastic 5ရက်ပြည့်တဲ့ချိန်မှာ plastic ဖယ်ပြီးဆိုင်နီးစနစ်ကတော့အခုကျွန်တော်တို့ဒါစတင်ထွက်ရှိနေတာဖြစ်ပါတယ်ဒါစတင်ပြီးကျွန်တော်တို့ထွက်ရှိနေပြီဒီမှာဒီရောတချို့ဆိုရင်ဒီမနေ့ဆိုရင်ကျွန်တော်တို့50တာလောက်စပြီးကောက်ပြီးသွားပါပြီအခုဒါကျွန်တော်တို့ဆက်ပြီးတော့ဒါနောက်ရက်တွေဆက်ရအောင်ပါနော်အလုံးကြီးတွေအားကြီးနေပြီတတိတွေလည်းဒီမှာဒါဆိုကျွန်တော်ဒါနွယ်စီဆိုင်နီးလေးဖြစ်ပါတယ်ကျွန်တော်တို့ဒါနွယ်စီဆိုင်နီးလေးဆိုရင် plastic ကွာမုံမြင်ဖြတ်ပြီးခွာပြီးတော့ဆိုက်လို့ရပါတယ်မုံမြင်ဖြတ်ပြီးသွားပြီဆိုရင် plastic ဆက်ပြီးတော့အုပ်ဆံမလို့တော့ဒီမှာကော်ယူပေါ်တဲ့နေရာလေးဆိုဖူးဆင်ပြောတယ်ကော်ယူလေးအုပ်ပြီးတော့အခုဒါတော့ကျွန်တော်တို့ဒါမှုစတင်ထွက်ရှိနေပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒါတတိတွေတော့အများကြီးပဲကြီးလို့ရပါတယ်ဒီမှာဟုတ်ဒါတွေဆိုကောက်လို့ရပြီဒီမှာဒါတွေဆိုရင်ဒါဒီနေ့ဆက်ကောက်လို့ရတယ်ဒါဒီလိုဆိုင်နီးအားဖြင့်မှုပွင့်တာတွေပါညာလဲတက်တာတယ်မှုပွင့်ခြင်းပါညာအစတော်တော်လေးကိုတက်တာလဲမှုပွင့်တာတွေအစဒီနေ့ဆိုလဲဆက်ပြီးကောက်ကောက်ရအောင်မှာဖြစ်ပါတယ်ဒီမှာဒီနေ့ဆိုလဲဆက်ပြီးကောက်ရမှာဖြစ်ပါတယ်ကဲအားလုံးကိုချီးစွတ်တင်ပါတယ်ဒါနွယ်ဒီမြေပေါင်မြေပေါင်နဲ့များများဆိုင်မဲ့လူတွေပိုးစင်ဖြစ်ပါတယ်ကောက်ယူပေါ်မဲ့နေရာတွေလဲစင်ပြောတာနွယ်ဒီမြေပေါင်ဆိုင်နီးစနစ်လေးဖြစ်ပါတယ်အမှုမဲခြင်းလည်းမရှိပါဘူး။မှုအလုံးကလည်းချောလာမှာဖြစ်ပါတယ်။မှုပွင့်ခြင်းလည်းတက်တာမှာဖြစ်ပါတယ်။ဒါဆိုဒါတဒေလေးတွေပေါ့နော်။ဒါဆက်ပြီးတော့ကျွန်တော်ဒါကြီးထောတော့မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။